လာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။နိုင်ငံအနှံ့တိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီဟာအရှုံးနဲ့ရင်ဆိုင်နေရပြီးမကြမီနေပြည်တော်မှာပြည်သူတော်လှန်ရေးတပ်ဖွဲ့တွေရဲ့အလံကိုစိုက်ထုတ်မယ်လို့ NUG ဒုတိယအတွင်းဝန်ကပြောကြားလိုက်ပါတယ်။အကြမ်းဖက်စစ်အုပ်စုကတီမောတန်ယုံယာယီတော်ဝန်ခံကိုမြန်မာနိုင်ငံကနှင်ထုတ်မှုဥပဒေမဲ့ပြုကျင့်မှုဖြစ်တယ်လို့ NUG ကကြေညာတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးတင်တဲ့သတင်းတစ်ပုဒ်ကတော့မြန်မာနိုင်ငံတွင်းနေရာအနှံ့တိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီဟာအရှုံးနဲ့ရင်ဆိုင်နေရပြီးမကြမီနေပြည်တော်မှာပြည်သူတော်လှန်ရေးတပ်ဖွဲ့တွေရဲ့အလံကိုစိုက်ထုတ်မယ်လို့ NUG ဒုတိယအတွင်းမှဦးမောင်ဆွေကပြောပါတယ်။NUG ကာကွယ်ဝန်ကြီးဌာနရဲ့နှစ်ပတ်တကြိမ်ပြည်သူလူထုထံကိုအပတ်စဉ်တင်ပြနေတဲ့ຫນွေဦးတော်လှန်ရေးပြည်သူအောင်ပွဲများအစီအစဉ်မှာ၎င်းကအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းကချင်ပြည်နယ်မှာ KIA ဌာနချုပ်တည်ရှိရာလိုင်ဇာနီနတ်ဆန်ရန်ဒေသကိုအကြမ်းဖက်စစ်ကောင်စီဟာလွန်ခဲ့တဲ့နှစ်လနီးပါးကတည်းကတိုက်ခိုက်ခဲ့တာဖြစ်ပေမဲ့ထိုးစစ်တိုင်းဟာရှုံးနေနေပြီးစစ်သားနဲ့အရာရှိအများအပြားဟာကြဆုံနေတဲ့အတွက်အကြမ်းဖက်စစ်တပ်ဟာထိတ်တန့်စစ်အရာရှိတွေကိုဖမ်းဆီးချုပ်နှောင်အရေးယူရတဲ့အပြင်တရင်တပ်ဖွဲ့တွေရဲ့တရင်မှုတွေကလည်းစစ်တပ်ရဲ့ငင်းဆန်လာတယ်လို့လည်းပြောပြပါဗျာ။ကြက်ဖက်မင်းအောင်လိုင်းအနေနဲ့ရှုံးနိမ့်မှုတွေကြုံလာတိုင်းဖြုတ်ထုတ်သက်လမ်းစဉ်ကိုလှုပ်ဆောင်နေပြီးစစ်ရေးရရှုံးနိမ့်နေတဲ့အပြင်အမိန်ပေကုကဲမှုစနစ်လည်းပြင်းညွှန်းနေတာလည်းဖြစ်ပါတယ်။ဒါကြောင့်စစ်သားအများပြားဟာစစ်တပ်ကနေစွန့်ခွာနေရလို့လည်းသိရပါဗျာ။ကရင်ဒီပြည်နယ်မှာလည်းပြည်သူ့ကာကွယ်တပ်တွေဟာအောင်ပွဲခံနေပြီးလက်လက်ခရဲအမြောက်များကိုတိုက်ပွဲတိုင်းမှာသိမ့်ပိုက်ရိုက်ရှိနေတယ်လို့လည်းပြောပြပါဗျ။ချင်းပြည်နယ်မှာလည်းတိုက်ပွဲတွေဖြစ်ပွားရမှာအကြမ်းဖက်စစ်ကောင်စီတရက်လက်လက်ခရဲတွေကိုသိမ်းဆဲရရှိခဲ့ပြီးလေရင်ပြည့်လက်လက်ကြီးတွေပါသိမ်းဆဲရရှိနေတာလည်းဖြစ်ပါတယ်။ဖလန်းမျိုးတိုက်ပွဲမှာဆိုရင်ခလာရ268ဌာနချုပ်ကိုတိုက်ခတ်သိမ့်ပိုက်နိုင်ခဲ့ပြီးဘီဝါအဆင့်လက်နဲ့ကြီးတွေကိုသိမ့်ပိုင်နိုင်ခဲ့ရလို့လည်းသိရှိရပါတယ်။ဒါအပြင်နေပြည်တော်အနီးနာ25မိုင်ခန့်အကွာကဘုံမတန်တောင်စစ်စခန်းကိုလည်းပြည်သူ့ကာကွယ်တပ်ဖွဲ့တွေကသိမ့်ပိုင်နိုင်ခဲ့ပြီးများမကြပြီးနေပြည်တော်မှာပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေရဲ့အလံကိုစိုက်ထူနိုင်တော့မှာဖြစ်ကနေပြည်တော်မှာစစ်သင်းချိုင်းဖြစ်လာမှာဖြစ်တယ်လို့လည်းဥမောင်ဆွေကပြောကြားလိုက်ပါတယ်ရှင်။စကိုင်းတိုင်းတဲ့ဘောကိုကြည့်အောင်ပါစကိုင်းတိုင်းမင်းကြီးမြို့နယ်ကံကျေးပြူစောတိကျေးပါစစ်စခန်းကိုဝင်ရောက်တိုက်ခတ်ခဲ့ရမှာကြက်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေသွားနိုင်ပြီးလက်လက်ခရမ်းတွေကိုတင်ဆက်ရရှိခဲ့ရလို့ကျောင်းသားတော်လှန်ရေးတပ်ဖွဲ့ SIF ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပြပါတယ်မနေ့ကမနေ့ပိုင်းမှာအဲ့ဒီပြူကျေးပါစခန်းကိုကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF trainer ဒေါမင်ပကပအဖွဲ့နဲ့ local PDF တွေပါဝင်တဲ့တပ်ပေါင်းစုကဝင်ရောက်တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ခတ်မှုကြောင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးကနေ10ဦးကြာသေသွားနိုင်က9ဦးထက်ဒဏ်ရာရှိခဲ့တယ်လို့ SRF တပ်ဖွဲ့ဘက်ကလည်းရဲဘော်3ဦးဟာမစိုးရိမ်ရာဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။အဲ့တခတ်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကင်ဆောင်တဲ့တနတ်မျိုးစုံဖုန်း28လုံးနဲ့စိုင်းကယ်9စီးတို့ကိုတင်ဆက်ရရှိခဲ့လို့လည်းသိရှိရပါတယ်ရှင်။ဒီတခါမှာတော့အကြမ်းဖက်စစ်အုပ်စုကတီမောတန်ယုံယာယီတဝန်ခံကိုမြန်မာနိုင်ငံကနေနှင်ထုတ်တာဟာမလျော်ကန်တဲ့ဥပဒေမဲ့ပြုကျင့်မှုဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီနိုင်ငံသားရဲ့ဝန်ကြီးဌာနကကြေညာလိုက်ပါတယ်။မြန်မာနိုင်ငံကိုကိုစားမပြုတဲ့တရားမဝင်အကြမ်းဖက်စစ်အုပ်စုဟာတီမွန်တန်ယုံယာယီတာဝန်ခံကိုစက်တင်ဘာလ1ရက်နေ့မတိုင်မီမှာမြန်မာနိုင်ငံကနေအပြေးထွက်ခွာသွားရန်အတွက်ဖိအားပေးခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့စစ်အုပ်စုဟာနိုင်ငံတော်အာဏာကိုဥပဒေဘောင်ပြင်ပကနေလက်လက်အားကိုနဲ့အထမရယူထားတဲ့တရားမဝင်အဖွဲ့အစည်းဖြစ်တာကြောင့်နိုင်ငံတော်ရဲ့နိုင်ငံကတန်တမန်ဆက်ဆက်ရေးကိစ္စရပ်တွေအပေါ်ဆုံးဖြတ်ဆောင်ရွက်ခွင့်ရှိမှာမဟုတ်ဘူးလို့လည်း NUG ကပြောကြားလိုက်ပါတယ်။မြန်မာလူထုရွေးချယ်တင်မြှောက်ထားတဲ့အစိုးရမှသာလျှင်နိုင်ငံရဲ့နိုင်ငံကာရဲ့တန်တမာဆက်ဆံရေးကိစ္စရပ်တွေကိုဆုံးဖြတ်ဖို့အခွင့်အာဏာရှိတယ်လို့လည်း NUG ကပြောကြားလိုက်ပါတယ်။ဒီမိုကရေစီအခြေခံမူဝါဒတွေနဲ့စံနှုန်းတွေတရားဥပဒေစိုးမိုးမှုနဲ့လူသားဂုဏ်သိက္ခာကိုတံမိုးထားတဲ့တီမိုလက်စတေနိုင်ငံရဲ့ရည်ရွယ်ချက်ကိုအထူးလေးစားကျေးဇူးတင်တယ်လို့လည်းဆိုထားပါတယ်။နိုင်ငံကအတိုင်းဝန်ကအစိုးရအသီးသီးကလည်းတီမောနိုင်ငံလိုမြန်မာပြည်သူလူထုနဲ့အတူရပ်တည်ပေးပြီးမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရရှိရေးအတွက်ကုညီပံ့ပိုးမှုတွေပြုလုပ်ပေးကြဖို့လဲ
Nita Yakandalu and Yujiga Panja Tabadish. Sakanda and then the Bogo Tessa Pejamare, Sakanda and Tamu Nema, Type Pipabi, Setta U Tedua Gerillo, Muta Lumia Yetato, and Aliga Tamoshido Duga Yango Kitted in Media Gupiavare, Manila Manenga Nailama, Tenze Yuane, Bogan Yuaja Malu Langua Machine, One CDC won't intercept her at Jamper Sitane, Muta Lumia Yetato, and Aliro Jama, Titue Type Pipakarabi. စစ်သားတအုပ်သေဆုံးသွားကြတာလေဖြစ်ပါတယ်ထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာမလန်စတနိုင်55ရဲ့ရင်နဲ့လာရောက်ပြစ်ခတ်ခဲ့သလိုညနေ၄နာရီလောက်မှာလဲတကြိမ်ထပ်မံပြစ်ခတ်ခဲ့ပါသေးတယ်အိနာ MIC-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 
Gani, Pansy, Yamida, Pitelule, Topian Tavare, Pansy Zema, Boji, Yemin to Pitjan, Tatekan, Goye Gene, Boji was on a Yabutari, Dabon River, they say Yamida, Pitelule, Jap you, Sitjanga, Dabare, Topian Tavare, Pansy Yamide, Boji, Yemin to her, a that don't need your shinny pippy, Sitakudo, a passing, as a don't the Yaka pippy. Down by the Sitanajo, Kamaya Tong Azet, the Yinga Pika, Komuda Nipina, Boy Yashike Lule, the Shia Bare, Dabi and Lagonga, Majina Musadi Pite Lule, the Abarishin. Chimpinia, the end of all good, then said Bejamare, Chimpinia, Mendam, a ship in Yokama, type web to Babi, Jamper Sitan Ute Songa, Konauka, Tiga, the Yashike Lu, CDF, Minda, the Puesiga, the Shia Bare, Augusta, Nasa Choniga. Mindam you a ship in Jaguar near my type web, Pipakayama, Jabez, Sitan Ute Sondabi, Kuna Wounding Tigger and Ashikara Lepipare, Ladu Augusta Nasato and Nigale, a ship in Jaguar, Satoy your Nima, Titre type web, Pipakabi, Jabez, Sita, Tikai, this so much in Nigurum, but this year they rule as Wale, Augusta Nasay Nigale, Jabez Sitari, Tincho Tare, Gatazigo. CDF Minda Double Winiga, Tinsay Nangay Lule, Topian Tavare, Jamper Sitari Bagaro, Mindam Yobuate Yogama, Shire, Bidu Chaugo, Dolay Double Winnie, Subi Suswega, Pansy Tavare, Mindam Yoboma, Jamper Sitaria, Bidure Boma, Matea Suswe, Pansy Muri, Bumo, Yapia Laniaja, Miba Bidure Nine, a two tribute Dwala Nita Jabode, CDF Mindaga, Titon Topian Tavare. A good now song, then set page in the end of Bogaro. My great and Bacogu Muniga, a jumper, sit a year in being ago. Mount to me, leaning in a bonze, takedaja. A jumper sit out the wood, the dwarillo. Don't lay the perwiniga, young on kitten media go, pepiavare. August and a set she and Emma. Emmy Yaga cigars in a ear, pit in her air. A jumper sit a gago. Don't lay the perwinia, mount to me, leaning in a bonze, takeda lepipare. Bonze, takemudre. Jabez that the Ua, this song Dora Pippi, Jabez sit at Bacale, Lenna Girine, Pianle, Gentan, Picamuja, Pidurin, Winutai, and Wana Gonga, Lenna G, Timan, this song Doka and Lule, the Shia Vare, Dita Camugo, made a revolution dance for MRDF, the Quene, Straight Awo, the Puet, the Quetine, Riot Defense for the Puet Ruga, Bubon, Luzon, Kena, Piparishin Hogabashin. Takaran yang kau kita yang menekan dengan negosiasi apa? Cikgu beri tujuh jemaah sih, jemaah ni apa?